ပရိသတ်များလုံးပဲမင်္ဂလာပါရှင်။တိုင်းတဒိုင်မန့် Channel ကနေပြီးတော့ပရိသတ်များလုံးကိုပြန်လည်ပြီးတော့ကြိုဆိုလိုက်ပါရစေ။ဟုတ်ကဲ့ပါဒီနေ့မှာတော့ပရိသတ်များလုံးနာဆင်ဖို့အတွက်စာရေးသူကောင်းစစ်သွေးရဲ့ကောင်းကင်နဲ့ဆိုတဲ့တားရစားလို့အမိရတဲ့တိုင်းဇလန်လေးရဲ့အပိုင်းလေးကိုတင်ဆက်ပြီးတော့မှာပဲဖြစ်ပါရှင်။ပရိသတ်များလုံးကလိုက်ပါလို့နာဆင်ပေးပါရှင်။တလခကြတော့တလအတွင်းမှာတိုင်းလောကမှာရှုပ်ထွေးတဲ့အကြောင်းအရာများစွာဖြစ်ပေါ်ခဲ့ပါတယ်။အခုတလောတိုင်းလောကမှာတိုင်းလောကကိုသူစိတ်ဝင်စားဖွယ်ဖြစ်တဲ့အကြောင်းသုံးရက်ရှိပါတယ်။အဲဒီအကြောင်းအရာသုံးရက်ကနတ်နဂါတောင်ချီမှာတည်ဆုံသွားတယ်။မရဏမင်းတိုင်ဖန်နဲ့ပျောက်ဆုံးသွားတယ်။တိုင်းချင်းတွေကိုနေပြည်တော်ကလူများနဲ့တိုင်းလောကသားများအနောက်ရောက်တိုင်းသမားများစွာတို့ကထိုပျောက်ဆုံးနေတဲ့တိုင်းချင်းတွေကိုရှာဖွေစုံစမ်းနေပေမဲ့လည်းအရက်ရောင်များဖြင့်မတွေ့ရပါ။တိုင်းချင်းတွေကတူးဆန်းစွာနဲ့ပျောက်ဆုံးသွားရလိမ့်ပါတယ်။ဒုတိယတရင်ကတာလီနိုင်ငံမင်းသမီးချင်းချင်းကတိုင်းလောကကိုသူရဲ့နှက်ဆိုတမန်တော်ချောင်ရောင်နဲ့ဆင်းလာပြီးတော့တူးဆန်းတဲ့တိုင်းခွင်နဲ့တိုင်းလောကမှာဂိုင်းတစ်ခုတည်ထောင်ခဲ့လေးပါတယ်။သူမရဲ့ဂိုင်းမှာလည်းတလားတွင်မှာလူများစွာကိုစီယုံနိုင်ခဲ့လို့တိုင်းလောကမှာနာမည်ရှိတဲ့ဂိုင်းတစ်ခုဖြစ်လာခဲ့ပါတယ်။အဲဒီဂိုင်းကနေမင်းရောင်ကြီးဂိုင်းပဲဖြစ်ပါတယ်။နောက်ထပ်စိတ်ဝင်စားစရာတစ်ခုကစူးကြုံမျိုးမှာငကားဆိုင်ကေဟာတခင်ကျင်းဟုကသူ့ရဲ့သမီးတော်ကိုတိုင်းပညာရှင်ပြိုင်ပြီးသမက်ရွေးပွဲပင်ဖြစ်ပါတယ်။သမက်ရွေးပွဲကမထူးဆန်းလာပေမဲ့လည်းငကားဆိုင်မင်းသမီးကျင်းရောင်ကိုတိုက်ခိုက်နိုင်တယ်။မိုးချိုသားနဲ့ကျင်းရောင်ကိုပိုင်ဆိုင်ရမည်ဟုတရင်ကိုကြားရတဲ့အတွက်ကြောင့်တိုင်းလောကမှာမိုးချိုတာကအဘယ်ကြောင့်ငကားဆိုင်ကေဟာကိုရောက်ရှိနေရပါလဲဟုလူသားရဲ့စိတ်ဝင်စားစရာဖြစ်ခဲ့ရပါတယ်။ဝုန်းဆိုတဲ့အတန်တစ်ခုနဲ့ကြက်ကူတွေမှာတုံခါသွားလေးပါတယ်။ကြက်ကူထဲမှာကြက်ပွေဖက်တွေကလွေ့စင်နေပြီးတော့ကြက်ဖုံမှုံများကြမှာလူငယ်တယောက်ကပြင်းထန်တဲ့တိုင်းခွဲတွေကိုလှေ့ကျင်နေလေးပါတယ်။အဲ့နောက်မှာတော့ကျဲလောင်းတဲ့အတန်တစ်ခုကလှိုင်ကူတွေမှာရိုက်ခတ်သွားလေးပါတယ်။ချင်ကွန်ကလေးမျက်နှာတိုင်းချင်းကိုတက်မြောက်သွားလေးပြီးဖြစ်ပါတယ်။ချင်ကွန်ကလေးမျက်နှာတန်းကျင်ကိုတက်မြောက်သွားပြီးဖြစ်ပါတယ်။ချင်ကွန်ကလေးမျက်နှာတန်းကျင်ကိုကြည့်နေစဉ်မွေးနဂါးကြီးရဲ့နှောက်ရှာပုံတွေကိုကြည့်ပြီးတော့ကိုပိုင်းတိုင်းခွက်အဆက်ရှိခွက်ကိုပင်တီထွင်ခဲ့လေးပါတယ်။ကိုပိုင်းတိုင်းခွက်တီထွင်တဲ့နေရာမှာတွင်းအားများစွာရှိမှသာတီထွင်နိုင်ပြီဖြစ်ပါတယ်။ချင်ကွန်ကတလားတွင်မှာတွင်းအားများစွာကိုရရှိလာခဲ့ပါတယ်။ချင်ကွန်မှာတလားတွင်မှာအတွင်းအားများစွာတက်လာရတဲ့အကြောင်းရှိပါတယ်။သူကတလားလုံးကျမရံပေါ်မှာပေါက်နေတဲ့ထူးဆန်းပြီးတော့အမျိုးမျိုးမသိတဲ့မိုးများစွာကိုစားခဲ့တဲ့အတွက်ကြောင့်သူ့ရဲ့အတွင်အားတွေကတချိန်ထိုးတိုးတက်လာခဲ့ခြင်းပဲဖြစ်ပါ යි အဲဒီမိုးတွေကနှစ်တထောင်ကြာမှဝေတီကိုချင်ခွန်းကမသိခဲ့ပါအဲဒီမိုးတွေကစိတ်သက်အရသာရှိလို့တလတွင်မှာပဲသူ့ရဲ့လက်ချက်ကြောင့်နေရံမှာပေါက်နေတဲ့မိုးပွေတွေကကုန်ခန်းတလောက်ပင်ရှိချေပြီးချင်ခွန်းကလေးမျက်နှာတိုင်းချင်ရဲ့နောက်ဆုံးတိုင်းခွက်ကိုကြည့်လိုက်ပြီးအာရဟန်နဲ့ပြုံးလိုက်ပါတယ်နောက်ကနေလည်းအောင်မြင်ပြီးကွာဟုကျေလောင်စွာနဲ့အော်လိုက်ပါတယ်အဲ့နောက်မှာတော့သူကနှစ်နဂါးပင်မြုပ်ထားတဲ့နေရာကိုတွားရောက်ပြီးတော့နှစ်နဂါးပင်ရဲ့အမြေပုံရှိမှာဒူးထောက်ထိုင်ချလိုက်ပြီးနှုတ်ကနေလေကျွန်တော်ကဆရာကြီးရဲ့လေးမျက်နှာတိုင်းချင်ကိုတက်မြောက်ခဲ့ပါပြီကျွန်တော်ကဒီလေးမျက်နှာတိုင်းချင်နဲ့လူသက်ချင်ကိုတက်နိုင်ဆုံးရှောင်ရှားပြီးတော့လောကအတွက်ကိုအကောင်ကျိုးပြုပါမယ်အခုချိန်မှာနှက်စုကလောကမှာမရှိပေမဲ့လေသူ့ရဲ့တိုင်းချင်ကတိုင်းလောကတစ်ခုပြန်လဲပြီးတော့ပေါ်ပေါက်နေတော့ပါပြီဆရာကြီးရဲ့စကားတွေကိုကျွန်တော်ရဲ့ရင်ထဲမှာမှတ်တာထားပါမည်ဟုပြောပြီးတော့နဂါးပင်ရင်ကိုဥညို့ပြီးကရဝတောင်ချင်းပြူကထိုင်အားနေထားလိုက်ပြီးတော့ထိုနေအားနေထွက်ခွာလာလေးပါတော့တယ်။ချင်ကွန်ကတလားလုံးတိုင်းကိုကြည့်နေခဲ့သည်ကြီးမဟုတ်ပါ။သူကတိုင်းကြည့်ပြီးတိုင်းကြောက်တဲ့ကနေတက်ဖို့အတွက်လမ်းစားလေးရှာထားပြီးဖြစ်ပါတယ်။ကြောက်တဲ့ကနေပေါ်ဝတက်ဖို့ကြောက်နေရမှာနွယ်ကျိုးများစွာရှိလေးပါ යි ။နွယ်ကျိုးတွေကကြောက်ရက်တဝက်ခပင်ပေါက်နေပြီးတွယ်လွယ်ချနေပါ යි ။ချင်ကွန်ကမှောင်မှိုက်နေတဲ့ကူပေါ်ကိုလှမ်းကြည့်လိုက်ရင်သူကကူတဲ့ကနေယူလာတယ်။နဂါးမြုပ်တဲမိနေမကြောပြီးတော့ရှည်လျားတဲ့နွယ်တချောင်းကိုကိုင်းပြီးတော့အပေါ်တက်လာခဲ့ပါတယ်။လာကလူတရားရဲ့မြေခုံမွေးကဲတော့ကိုင်းနေပါတယ်။လာရဲ့လေယံကပြော့တော့ပင်ရှိနေပေမဲ့ဖြူပွေးနေတဲ့နှင်းမုံစားများကြောင့်ပန်းဝင်ချင်းမှလင်းလင်းချင်းချင်းပင်မြင်နေရပါတယ်။ချင်ကွန်ကအေးများတဲ့နှင်းမုံတွေအရသာကိုခန်းစားလိုက်ရင်တက်စင်တဲ့လေးတွေကိုတဝကြီးပင်ရှူလိုက်ပြီးနှင်းတုတဲထဲမှာစောက်ပြတ်ပြီးတော့ပန်းလွှာတဲ့အင်ဂျီတစ်ခုကိုဝတ်ဆင်ထားပေမဲ့သူ့ရဲ့မျက်နှာကဖြူပွေးနေပြီ။မျက်ခုံမျက်လုံးတွေကလည်းထက်တန်ကြလာပါတယ်။သူကရခင်ကလိုပံမြိုင်မွေအတူနှခမ်းမွေသူ့များမတက်ထားပါ။သူကနှင်းမြင့်ထဲမှာတန်ချောင်းလျှောက်လှန်လာပြီးသူ့ရဲ့လျင်မြင့်တဲ့ခြေလဲတွေနဲ့နှင်းမုံများချမှာနှင်းများနဲ့ပြိုင်ဆိုင်တဖြည်းဖြည်းဝေးယူဝေး၍ပျောက်ကွယ်သွားလေပါတော့တယ်။စူဂျိုမျိုးကယူနေမှာအထူးပင်စီကနေလေပါတယ်။လမ်းပေါ်မှာဥတ္တဟုသွားလာနေကြတဲ့လူများစွာကပို့စားရောင်သွေးစုံလင်စွာနဲ့သွားလာနေကြပြီးရောင်းသူဝဲသူဈေးဆိုင်ခန့်များစားတော့တဲ့တဲခိုခံများထဲမှာလေလူများနဲ့ပြေကျက်လျက်ရှိနေပါရဲ့ဒါပေမဲ့လည်းမနေကလို့စူးကြုံမျိုးသူမျိုးသားတွေချီမဟုတ်ပဲနေစုံမှတက်လာကြတဲ့တိုင်းသမားများစွာရှိနေပါရဲ့ယနေ့ကငကားဆိုင်မင်းသမီးရဲ့တမက်ရွေးပွဲပင်မဟုတ်ပါလား
၎င်းဆိုင်ကေဟာမှာမနက်ပိုင်းဖြစ်လို့လူမရှိသေးပါဒါပေမဲ့လည်း channel မှာစောင့်ကြနေကြတဲ့စိတ်မြင့်အတိုင်းသမားတွေကကြားဖြစ်ချီအောင်ရှိနေကြပြီးကေဟာထဲမှာအလုပ်ရှုပ်နေကြလေပါတယ်၎င်းဆိုင်ကေဟာရဲ့အခန်းတစ်ခန်းမှာလူခုနှစ်ဦးကမနက်စာကိုစားသောက်နေကြပါတယ်ထင်းယူစပွဲကုန်းပေါ်မှာဟင်းမျိုးမီတွေကငွေတထောင်ထောင်နဲ့ရှိပါတယ်ခဏခါကြားတဲ့အခါမှာတော့စားသောက်နေကြတဲ့လူကြီးကစားသောက်ပြီးစီးသွားလို့သူ့ရဲ့ပါဇက်တွေကိုပွားတစ်ခုနဲ့တုံလိုက်ပြီးစားသောက်နေတဲ့ကံမလေးကိုကြည့်ပြီးတော့မျက်နှာမှာပြုံးရိပ်များစွာနဲ့ခန်းကုန်ခါရနေလေးပါခဏကြာမှတော့ထိုကောင်မလေးကလည်းစားသောက်လို့ပြီးစီသွားပြီးထိုင်ခုံကိုကြောမိလိုက်ပြီးသူမရဲ့ဘိုက်ကိုလက်နဲ့ပုံနေလေးပါထိုလူနဲ့ကောင်မလေးမှာမြို့စားချင်းဟူနဲ့သူ့ရဲ့ချစ်စရာကောင်းတဲ့သမီးလေးချင်းယုံပင်ဖြစ်ပါတယ်ချင်းဟူကသူ့ရဲ့သမီးကိုပြုံးပြီးတော့ကြည့်လိုက်ရင်သမီးဒီနေ့တိုင်းပြန်ရမှာစိတ်မလောက်ရှာဘူးလားဟုစကားကိုစားလိုက်ပါချင်းယုံကဖဖေကလည်းထက်ပြောပြန်ပြီဖဖေရဲ့သမီးကလောကမှာနံပါတ်1ပဲလေစိတ်လှုပ်ရှားစရာမလိုပါဘူး။နောက်ပြီးတော့မမဖယ်ကနေပြီးတော့ပြန်ခံနေမှာမိုးချိုးထားကမင်္ဂလာလက်ဖွဲ့ပြင်နဲ့ပေးခဲ့တာ။သမီးမအခုတိုင်းပညာမှလည်းအဆင်ပြေနေပြီ။အခုနာမည်ကြီးတဲ့မိုးချိုးထားကလည်းသမီးရဲ့လက်ထဲမှာလေ။သမီးကမိုးချိုးထားကိုအဆုံးရှုံးမခံနိုင်ဘူး။သမီးလည်းယောက်ျားကိုမယူသေးပါဘူးဟု။မြန်ဆန်စွာနဲ့ပြောလိုက်ပါရင်။သူမရှေးလျားတဲ့စကားတွေကိုပြောလိုက်တဲ့အတွက်ကြောင့်မော်တော်ပြီးတော့ထူးထူးစပွဲပေါ်မှာတင်ထားတဲ့လက်ဖက်ရည်တစ်ခွက်ကိုလှမ်းယူပြီးတော့တောက်လိုက်နေပါရင်။ကျင်းဟုမှသူ့ရဲ့သမီးပြောတဲ့စကားတွေကိုကောင်းတဲ့ညံ့ညိုက်နဲ့နားထောင်နေပြီပြုံးမြဲပြုံးနေပါတယ်ဟုတ်ပါတယ်ငါသမီးကစံဖြူရှင်ကားကြောင့်ရဲ့ပညာတဘက်ကိုရထားပြီပဲနောက်ပြီးတော့ဖဖေရဲ့အတွင်းအားတွေကိုလည်းအများကြီးရှိနေတာကိုတိုင်းတော့ကတွေကလူငယ်ပိုင်းမှာသမီးတဲ့အတိုင်းပညာမြည်တာလူမရှိဘူးဆိုတော့ဖဖေယုံနေဟုတ်ဂုံယူစွာနဲ့ပြောလိုက်လေပါကဲအချိန်အားလုံးအနားယူလိုက်အောင်သမီးကျင်းယုံကသူ့ရဲ့အဖေကိုကောင်းငယ်ပြရင်တွယ်လွယ်စွာပင်အခန်းထဲကိုပြေးထွက်သွားလေပါကျင်းဟုမှသူ့ရဲ့သမီးအခန်းထဲကထွက်သွားတဲ့အခါမှာသက်ပြင်းရှည်ကြီးတစ်ချက်ကိုချိုင်ထိုးစမ်းတဲ့အပြုံတစ်ခုကိုပြုံးလိုက်ပြီးစားတော့ခံတဲ့ကနေထွက်လာလေးပါတော့တယ်။ကျင်းဟုကယခုလိုတမတ်ရွေးပွဲလှောက်ရခြင်းမှာအကြံတစ်ခုရှိလေးပါတယ်။အစမှာတော့သူ့ရဲ့သမီးချင်းယုံကတိုင်းပညာကိုတိုင်းလောကကိုအသိပေးရန်သာဖြစ်ပြီးမိုးချိုးသားရောက်လာပြီးနောက်သူ့ရဲ့အတွေ့အကြုံကပြောင်းသွားလေးပါတယ်။မိုးချိုးသားကိုသူကအကြံချင်းအတွေ့အများစွာသုံးပြီးတော့ဖွေခဲ့ပြီးဖြစ်ပါတယ်။ဒါပေမဲ့လည်းမိုးချိုးသားကကြောက်စက်ထားတဲ့ကဲကိုဖွေလို့မရခဲ့ပါသူရဲ့စိတ်ကူကမိုးချိုးတော့သူ့ရဲ့ဂေဟာမှာထားလိသူ့ရဲ့ဂေဟာကိုတိုင်းတော့ကသားတွေကမျက်စိစပွန်မွေးစုပြစ်မခံနိုင်သေးတာကြောင့်မိုးချိုးတော့ဖွေနိုင်တဲ့လူကိုရှာဖွေရန်ကတကြောင်တစ်ချက်ကုတ်နှစ်ချက်ပြတ်တပေါ်နဲ့သူ့ရဲ့သမီးကိုပိုင်ဆိုင်သူကမိုးချိုးတော့ပါလက်ဖွဲ့မိဟုတရင်လွှဲခဲ့ခြင်းဖြစ်ပါတယ်စူးချိုမျိုးတွင်တနည်းရန်ဖန်ချန်စားတော့ဆိုင်ဖန်ချန်စားတော့ဆိုင်မှာလူများနဲ့စီကားပြီးတော့ပြေးနေပါတယ်ဆိုင်ထဲမှာစူညံတဲ့များအော်ဟစ်တဲ့များကြီးကြီးမမောနဲ့စကားပြောနေကြတယ်လူများစွာရှိနေပါတယ်အဲဒီချိန်မှာပဲစိုင်းထဲကိုအဝစားများစုပ်ပြတ်နေတဲ့လူတယောက်ကခမောက်ကြီးတစ်ခုကိုစားပြီးတော့ဝင်လာလေပါတယ်အဲလိုဝင်လာတဲ့အတွက်ကြောင့်အစူညံတဲ့တွေကတက္ကနာမြတ်အတန်တိတ်သွားပြီးထုံလူကိုစူးစိုက်ပြီးတော့ကြည်နေကြပါတယ်အဲလူကစိုင်းဝဝင်ရောက်တဲ့အခါမှာတော့စိုင်းလူလင်ကအဲလူစီကိုရှောက်လာရင်ကအဲလူကိုအထင်သိမ်းဟန်နဲ့ကြည့်ပြီးစကားကိုစားလိုက်ပါတယ်ဒီမှာဗျဒီစိုင်းကငွေရှိမှစားလို့ရတာနော်ခင်ဗျားဟင်းပိုးတာဆိုင်လူတွေကစကားကိုပင်ဆုံးအောင်မပြောလိုက်ရပါအပေကြဆိုတော့ခမောက်ဆောင်ထားတဲ့လူကရွှေတုံတုံကိုင်းပြီးတော့ဆိုင်လူတွေကိုလက်ထောင်ပြလိုက်လို့ဖြစ်ပါတယ်အဲဒီလူကဆိုင်လူတွေစီကိုရှောက်သွားရင်ကရွှေတုံကိုဆိုင်လူတွေကိုပေးလိုက်ပြီးကြောက်တွက်ထမင်းနဲ့စလုံးနဲ့အသားရင်ချပေးပါဟုပြောပြီးတော့လွတ်နေတဲ့ခုံစလုံးမှာဝင်ထိုင်လိုက်ပါဆိုင်လူတွေကပို့ပြီးတော့ပဲမျက်လုံးပြူးသွားလိုက်ပါဒါပေမဲ့လည်းစောတကမတက်ရတဲ့အတွက်ကြောင့်ဆိုင်တွင်းကိုပြက်ပြားတဲ့လည်းနဲ့ပြေးဝင်သွားလိုက်ပါဆိုင်ထဲကလူတွေကစူးစမ်းနဲ့ဟန်နေထိုလူကိုငေးကြည့်ပြီးတော့တီးတို့ဝေဖန်တဲ့များပေါ်ထွက်နေပါတယ်။မကြမီမှာထိုခမောက်ဆောင်ထားတဲ့လူရဲ့စပွဲပေါ်မှာအငွေ့တထောင်ထောင်ထားနေတဲ့ထမင်းနဲ့ဟင်းတွေကရောက်ရှိလာပါတယ်။အဲဒီလူကပတ်ဝန်းကျင်ကိုကယူမဆိုင်ပဲချလာတဲ့ထမင်းနဲ့စလုံးနဲ့ဟင်းတွေကိုမျက်ရည်ရှက်ရည်စားတောက်နေလေးပါတယ်။မကြမီမှာထမင်းနဲ့စလုံးနဲ့ဟင်းတွေကကုန်စင်အောင်စားပြီးသွားလေးပါတယ်။သူကစားတောက်ပြီးစီးပြီးတော့နှခင်ကိုပဝါနဲ့တုံးလိုက်ဘဲပြီကိုတစ်ချက်ဝေ့ကြည့်လိုက်ပြီးအရက်အိုထက်မှန်ပြီးတော့မှားကြလိုက်ပါရင်ဆိုင်ထဲကတိုင်းသမားတွေကထိုခမောက်ဆောင်ထားတဲ့လူလူတူးလူစံတရားကိုတွေ့နေရတယ်လို့ပဲအကြည့်မပြတ်ကြပါအဲဒီချိန်မှာပဲအဲ့ဒီလူတွေကြားတွေကနေအသက်20ဝန်းကျင်ခန့်ရှိပြီးတော့လှပတဲ့ပိုးဖဲဝတ်စားတွေကိုဝတ်ဆင်ထားတဲ့လူတရားကထွက်လာပြီးတော့ခမောက်ဆောင်ထားတဲ့လူရဲ့ရှေ့ကိုရှောက်သွားလိုက်ပါအဲ့နောက်မှာတော့ခမောက်ဆောင်ထားတဲ့လူကိုငုတ်ကြည့်လိုက်ပြီးကရဝပြုတ်လိုက်ပါအဲ့နောက်မှာတော့ဒီကဆရာကြီးနဲ့အတူတက်လို့ရမလားဗျာဟုပြောပြီးတော့ကျွန်တော်ကမြောက်ပိုင်းကျုံကမင်းသားလေးကျွမ်းရည်ဟုမိတ်ဆက်လိုက်လေပါခမောက်ဆောင်ထားတဲ့လူကအကောင်းညက်ကြီးမပြုတ်ပါစကားလည်းမပြောပါအရက်အိုးကသာတက်ခွက်ပြီးတက်ခွက်ငဲ့ပြီးတော့
တင်းញိုင်စွာနဲ့တောင်လေးလေးပိုင်းကျွမ်းရီကစိတ်ထဲမှာထိတ်ခနဲ့ဖြစ်သွားပေမဲ့လေသူ့ရဲ့မျက်နှာမှာအပြုံးမပြတ်ပါသူကထပ်မံပြီးတော့ပြောမိဟုဟန်ပင်လိုက်စင်ပါပဲခမောက်ဆောင်ထားတဲ့လူစီကနေအတန်တခုထွက်ပေါ်လာလေးပိုင်းမြောက်ပိုင်းအေဂရီစီလျံနဲ့မေရပါတော်လဲဟုအရက်ခွက်ကိုကိုင်းပြီးတော့မေးလိုက်ပါတယ်ကျွမ်းရီကမြောက်ပိုင်းအေဂရီစီလျံရဲ့တတိယတပည့်ပါဟုမဆိုင်မတော့ပင်ပြန်လဲပြီးတော့ဖြေလိုက်ပါတယ်ဒါဖြင့်မင်းဆရာတိုင်းလောကကိုဆင်းလာပြီပေါ့ဟုတ်ပါတယ်မြောက်ပိုင်းအေဂရီအောင်တိုင်းလောကကိုဆင်းလာတယ်ဆိုတော့ကိစ္စရည်တခုရှိလို့ဖြစ်ရမယ်ဟုတ်ပါတယ်ဇေယျကကျွန်တော်စူးကျူကိုလှုပ်ပြီးတော့ငကားဆိုင်ကေဟာမှာမိုးချိုးထားယူပြီးတော့ငကားဆိုင်ကေဟာရဲ့တမက်လောင်ကိုလုံးမလို့ပါကျွမ်းရည်ကပြောတဲ့စကားကြောင့်ခမောက်ဆောင်ထားတဲ့လူရဲ့ခန္ဓာကိုယ်ဟာတစ်ချက်သုံးခါသွားလေးပါနောက်ကနေလေမိုးချိုးတားဟုရေရွလိုက်ပါအဲဒီချိန်မှာပဲစူးကျူမျိုးထဲမှာကျေလောင်တဲ့ခရီးတန်တခုကကျေလောင်စွာနဲ့လွေပြန့်လာလေးပါအဲဒီအတန်ကလွေပြန့်လာတဲ့အခါမှာတော့အဆိုင်ထဲကလူတွေကလှုပ်ရှားရှားဖြစ်သွားကြပြီဆိုင်ထဲကနေလျေမြန်စွာနဲ့ထွက်ခွာသွားကြလေးပါကျွမ်းရည်ကခမောက်ဆောင်ထားတဲ့လူကိုဦးညွှန်လိုက်တမက်ရွေးပွဲတော့စနေပြီဗျကျွန်တော်သွားတော့မယ်တော့ဟုဆိုပြီးတော့ခမောက်တဲ့လူကိုနှုတ်ဆက်ပြီးဆိုင်တွင်ကနေလျေမြန်စွာနဲ့ပြေးထွက်သွားလေးပါသမောက်ဆောင်ထားတဲ့လူကလည်းနားမလည်နိုင်စွာနဲ့ကန်းကိုရန်လိုက်ပြီးတော့တက်ပြင်းကိုတစ်ချက်ချရင်ဆိုင်ပြင်ဘက်ကိုထွက်ခဲ့လေးပိုင်းငကားစိန်ကေဟာငကားစိန်ကေဟာထဲမှာကြီးမားတဲ့အဆောက်အဦများစွာရှိပြီးဂေဟာရဲ့ရှေ့ဘက်ခြမ်းမှာကျဲဝန်းတဲ့ကွက်လတ်တစ်ခုရှိပါတယ်။ကွက်လတ်ရဲ့အလဲမှာတော့တိုင်းပြိုင်ပွဲစင်တစ်ခုရှိပြီးထိုတိုင်းပြိုင်ပွဲစင်ရဲ့ဘေးမှာရာချီတဲ့တိုင်းသမားများစွာရှိနေပါတယ်။အဲဒီချိန်မှာပဲတိုင်းပြိုင်ပွဲစင်ပေါ်ကနေအသက်40ခန့်ရှိပြီးတော့ဥပဒေရုပ်ခံရသူတရားကကျေလောင်ပြီးတော့ပြတ်သားတဲ့အတန်နဲ့ယနေ့ကငကားစိန်ကေဟာရဲ့တခင်မလေးကျင်းယုံရဲ့သူတို့သားလောင်ရှာဖွေမဲ့ပွဲပဲဖြစ်ပါတယ်။ငကားစိန်တခင်မလေးကျင်းယုံရဲ့ဓာတ်ပညာကိုနိုင်တဲ့လူကမိုးချိုးဓာတ်နဲ့ငကားစိန်ကေဟာရဲ့တခင်မလေးကိုရယူပိုင်ဆိုင်နိုင်မှာဖြစ်ပါတယ်။ဒီပွဲမှာစီမင်းစီကံ၃ချက်ရှိပါတယ်။ပထမစီမင်းချက်ကရှင်ပြိုင်တဲ့လူကအသက်၂၀မကျော်ရ။ဒုတိယစီမင်းချက်ကတိုင်းပညာရှင်ပြိုင်နိုင်ဖြစ်တဲ့အတွက်အသေးချေတိုက်ခတ်ခြင်းမျိုးမပြုရ။တတိယစီကံချက်ကတော့ကိုယ်ခံရဲ့တိုင်းပညာကိုသာထောက်တုံးပြီးတော့တိုက်ခိုက်ရမှာဖြစ်ပါတယ်။ဒီချက်တောင်းချက်ကိုနားခံနိုင်မှာလူတိုင်းကရှင်ပြိုင်ခွင့်ရှိပါတယ်။အဲဒီလူကစကားဆုံးသွားတဲ့အခါမှာတော့ပြိုင်ပွဲစဉ်အောင်မှာအတိုင်းသမားတွေရဲ့လက်ခုပ်လက်ဝါးတည်တံ့တွေကကျေလောင်စွာနဲ့ထွက်ပေါ်လာလေးပါတယ်။အဲဒီနောက်မှာတော့ပြိုင်ပွဲစဉ်ပေါ်တေးသွဲပြီးတော့လှပတဲ့ခန္ဓာကိုယ်နဲ့ကာမလေးတယောက်ကပေါ်ပါတဲ့ကိုဖို့ပညာနဲ့တက်လာလေးပါတယ်။ကျင်းယုံကစင်ပေါ်ကိုတက်လာတဲ့အခါမှာတော့စင်အောက်ကလက်ခုပ်တံ့တွေတိုက်ဆိုင်သွားပြီးတိုင်းလောကသားတွေကကျင်းယုံကိုကြည့်ကြပြီးငေးမောသွားကြလေးပါတယ်။ကျင်းယုံကပြုံးရွှင်တဲ့မြင်ထားနဲ့ဆင်ယောက်ကတိုင်းသမားတွေကိုဝဲဝဲပြီးတော့ကြည်လိုက်ပြီကျမရဲ့တိုင်းပညာကိုစမ်းချင်သူတွေကိုရှင်ပြိုင်ဖို့ဖိတ်ခေါ်ပါတယ်ဟုပြောပြီးမိုးချိုးထားကိုဝှို့ကြွားစွာနဲ့မြှောက်လိုက်ပါတယ်ကျင်းယုံရဲ့စကားကြောင့်လူများစွာကတက္ကနမြငြိမ့်သက်သွားကြပြီထိုလူအောက်ကြတဲ့ကနေအရိပ်ဖြူတစ်ခုကစင်ပေါ်ရိတ်ခနဲ့ရောက်ရှိလာပါတယ်ထိုအရိပ်ဖြူကလက်နှစ်ဖက်ကိုဆုပ်ပြီးတော့ကျင်းယုံကိုကျွန်တော်ကမျှဝိဇာကိုင်းကထန်ချင်းပါငကားစိတ်တခင်မလေးကိုရှင်ပြိုင်ချင်ပါတယ်ဟုပြောလိုက်ပါတယ်ကျင်းယုံကလည်းပြုံးလိုက်မြဝိဇ္ဇာကရဲ့အစာမဏိသားတိုင်းကအရင်နာမည်ကြီးတယ်လို့ပြောကြတယ်။ကျမကကံကောင်းလို့ဒီတိုင်းကိုမြင်ရတော့မယ်ဟုပြောလိုက်ပါရင်ထန်ချင်းကပြုံးလိုက်ရင်သူ့ရဲ့ကြော်မှလွှဲထားတဲ့ဓာတ်ကိုထုတ်ရင်ကဲတခင်မလေးစားပါဟုပြောလိုက်ရင်ဓာတ်ကိုမြောင်းလိုက်ပြီးစာမဏိမောမြော်ဟန်တိုင်းကနဲ့ရန်နေလေးပါရင်ကျင်းယုံကတတိထားပါဟုပြောရင်စံဖြူရှင်ရဲ့နှစ်သမီးတိုင်မြင့်တိုင်းကိုတုံပြူပြီးတော့ပော့ပါပြန်လဲစွာနဲ့ထန်ချင်းစီကိုမြတ်တောင်တခဲချင်းတွေမှာရောက်ရှိသွားလေးပါရင်သူမရဲ့ဓာတ်ချက်တွေမှာလည်းပေါ်ပါပြီ။သူ့ရဲ့ခန္ဓာကိုယ်နဲ့တူထန်ချင်းရဲ့ကိုယ်ပေါ်ကိုမိုးလိုက်လိုက်ပါရင်ထန်ချင်းကအရိပ်ကဲတော့လျင်မြတ်တဲ့ကျင်းယုံရဲ့တိုင်ခွက်ကြောင့်ရောက်တဲ့ကြောင်သွားပြီးနောက်အနောက်ကိုနှလန်းဆုပ်ပြီးရှောင်းသိမ့်လိုက်ပြီးတော့တိုင်ခွက်ကိုပြောင်းပြီးကျင်းယုံကိုပြန်လဲပြီးတော့တိုက်ခိုက်လိုက်ပါရင်ဓာတ်နှလက်ဆုံတဲ့အခါမှာတော့ဓာတ်တံတွေကအစူညံလာလိမ့်ပါရင်ထန်ချင်းရဲ့ဓာတ်ခွက်တွေကအစပိုင်းမှာအလွန်ပဲနှေးနေပေမဲ့လည်းတိုင်ခွက်ခုနှစ်ခွက်ခန့်တိုက်ပြတဲ့အခါမှာတော့လွန်ပဲမြန်ဆန်ပြီးတော့ဓာတ်ချက်တွေကလည်းမြန်ဆန်လာလေးပါတယ်ကျင်းယုံကမြန်ဆန်လာတဲ့ထန်ချင်းကိုပြုံးပြီးတော့ခြေလိုက်ပြီးထန်ချင်းရဲ့မြန်ဆန်တဲ့ဓာတ်ခွက်တွေကိုခုခံရင်းကနှက်သမီးတိုင်ပြင်းတိုင်ခွက်ထဲကခြေလဲဝင်ကဘာတိုင်ခွက်ကိုပြောင်းလိုက်ပြီးတော့ထန်ချင်းကိုကြွေဝိုက်ပြီးတော့ထန်ချင်းရဲ့ကြောဘက်ကိုရောက်ရှိသွားပြီးထန်ချင်းရဲ့နောက်ကြောဓာတ်နဲ့ထောက်ထားလိုက်ပါတယ်ထန်ချင်းကသူ့ရဲ့တိုင်ခွက်ပြောင်းသွားသည်ကိုတွေးလိုက်ပေမဲ့လည်းကျင်းယုံရဲ့မြန်ဆန်လို့တဲ့အခြေလမ်းကြောင့်ကြောင်းသွားပြီးတော့သူ့ရဲ့နောက်ကြောဓာတ်ထောက်တဲ့အခါမှာတော့ဘလို့မှရှောင်သိမ့်နိုင်စွဲမရှိပဲရှုံသွားလေပါတော့တယ်အဲ့ဒီချိန်မှာပဲလက်ခုပ်တံတွေကတပြောင်းပြောင်းနဲ့စူညံသွားလေးပါထန်ချင်းကကျင်းယုံဘက်ကိုလှည့်လိုက်ပြီးလက်နှစ်ဖက်ကိုဆုပ်ကူညွတ်လိုက်ပြီးငကားစိန်တခင်မလေးရဲ့တိုင်းပညာကိုကျွန်တော်မရှင်းနိုင်ပါဘူးဟုဆိုပြီးရှက်ရှက်နဲ့စင်ပေါ်နဲ့ပြေးစင်သွားလေးပါထန်ချင်းစင်သွားတဲ့အခါမှာတော့စင်ပေါ်လူတစ်ယောက်ကထပ်မံပြီးတော့တက်လာလေးပါ
အဲလူကလှပတဲ့ပြာရောင်အင်ဂျင်ဝတ်ဆင်ပြီးတော့သူ့ရဲ့လက်ထဲမှာပြာရောင်ရက်တောင်တချောင်းကိုခိုင်းထားပြီးတော့အသက်အရွယ်က20ခန့်ရှိပြီးနာဒန်ပြပြနဲ့ချော်မောတဲ့ပင်ကိုယုံရင်ရှိပါတယ်။အဲလူကဖဲရောင်ကိုလက်နဲ့ဖက်နဲ့ဆုပ်ပြီးတော့ဥညွန့်လိုက်ရင်ကျွန်တော်ကကြေတရားခိုင်းရပါ။နမယဝင်းချင်းတကယ်မလို့ရဲ့တိုင်းမညာကိုတင်ယူချင်ပါတယ်ဟုတ်။ရိုးကျိုးစွာနဲ့ပြောလိုက်လေပါတယ်။ကျင်းယုံကလည်းပြောလိုက်ရင်လက်ဆက်တတ်တော့ကျေတရားခိုင်းရတမန်တော်လေးဦးထဲကရက်တောင်တိုင်းမှာဝင်းချင်းကိုတိုင်းတော့ကမှကိုဝင်းချင်းရဲ့ရက်တောင်တိုင်းကထက်မြက်ပြီးတော့ထိုးစမ်းတယ်လို့ပြောတဲ့ကြတယ်။ဝင်းချင်းကပြောရင်းနဲ့လက်တစ်ဖက်ကိုကားပြလိုက်ပြီ။ကောလာဟာလာတွေပါဗျာ။ကျုပ်ရဲ့ရက်တောင်တိုင်းကရိုးရိုးတိုင်းခွက်လေးပါပဲ။ဘာမှအထင်ကြီးစရာမလိုပါဘူးဗျာ။ကျင်းယုံကနှစ်လုံးပွဲကောင်းတဲ့အပြုံးတစ်ခုကိုပြုံးလိုက်ရင်ကိုကုတ်ကိုအရင်လဲနှိတ်ချမနေပါနဲ့ရှင်။ကဲစက်ကြောရှေးမနေတော့ပါဘူး။ရှင်ပြိုင်ဖို့အနောက်လူတွေကြံပါသေးတယ်။တိုင်းခွဲစားပါရှင်ကျွန်တော်ကအသေးပါပဲဗျာဝန်ချင်ကထိုနေရမှာပဲတင်းငိမ့်စွာနဲ့ရန်နေပြီးတော့အေးဆေးစွာနဲ့ပြောလိုက်ပါတယ်ကျင်းယုံကဒါဖြင့်တရိပ်ထားပါမိုးချိုးတောင်းကိုလက်တစ်ဖက်နဲ့မြောက်ပြီးမြန်ဆန်တဲ့ဝင်ကမာခြေလန်နဲ့ရိတ်ကနဲ့ပြေးတက်သွားပြီးလက်တစ်ဖက်မှာလည်းအသေးပြင်ထားလိုက်ပါတယ်သူမကသူ့ရဲ့တိုင်းတော့ကမှနှက်ဆက်ခဲ့တဲ့အတွက်ကြောင့်တိုင်းတော့ကမှရှိတဲ့အစင်းမြင့်တိုင်းသမားတွေပျော့ကွက်ဟာကွက်ခုခံကွက်တွေကိုကြိုတင်ပြီးတော့သိရှိထားတဲ့အတွက်ကြောင့်သူမတပန်းတာနေလေးပါတယ်သူမခက်အေးနဲ့ရန်နေတယ်။ဝမ်ချင်းကိုအထင်မသေးရပါ။ဒါကြောင့်မို့ဒါကိုလက်တစ်ဖက်ကနေကိုင်းပြီးတော့လက်ဝါးအတွင်းမှာလည်းအတွဲအောင်စူးစီးပြီးတော့တိုက်ခိုင်းလိုက်ခြင်းပဲဖြစ်ပါတယ်။အမှန်မှာသူမရဲ့ဒါကိုင်လက်တွေကဟန်ပြောက်ကွက်မြတာဖြစ်ပြီးအတွဲအောင်စူးစီးထားတဲ့လက်ကတကယ့်တိုက်ခွက်စေပဲဖြစ်ပါတယ်။အဲဒီတိုက်ခွက်ကစံပြူရှင်ရဲ့နမကြီးအကွက်များထဲမှာပါလေပါတယ်။ဝမ်ချင်းကကျင်းယုံရဲ့ဟန်ပြောက်ကွက်ကိုတည်နေသေးလား။ကျင်းယုံကသူ့ရဲ့အနေကိုရောက်တဲ့အခါမှာတော့ဘေးကိုဆုပ်ပြီးတော့ရှောင်းလိုက်ရင်ကျင်းယုံရဲ့ဓာတ်ကိုရှောင်သိမ့်လိုက်ပြီးထက်မှန်ပြီးတော့ဝင်လာတဲ့လက်ဝါးတစ်ဖက်ကိုသူ့ရဲ့ရက်တောင်နဲ့ကာကွယ်လိုက်ပါတယ်။ဒါပေမဲ့လည်းကျင်းယုံရဲ့လက်ဝါးမှာလည်းအတွင်းအပြည့်အစူစီထားခြင်းဖြစ်တဲ့အတွက်ကြောင့်ဝန်ချင်ကအနောက်ကိုသုံးလန်းခဆုံလိုက်ပြီးနောက်ကနေလည်းကောင်းလိုက်တဲ့အတွင်းအဟုရေညွတ်လိုက်ပါတယ်။ဝန်ချင်ကအခြေလန်းသုံးလန်းခအဆုပ်သွားပြီးမယ်လေ။ကျင်းယုံကအလိုမပေးပဲစိတ်ကဲထားချက်တွေနဲ့ဝန်ချင်ကိုဆက်မှန်ပြီးတော့တိုက်ခိုက်နေပါတယ်။ကျင်းယုံကသူ့ရဲ့အကြံမအောင်မြင်တဲ့အခါမှာတော့မျက်နှာတစ်ချက်ပြက်သွားပြီးဘယ်ဘက်လက်ကနေဘယ်ဘက်လက်ကအတွင်အောင်ဓာတ်ကင်ထားတဲ့အညာဘက်စီကိုပုံလိုက်ပြီးတော့ဝမ်ချင်းကိုအလိုမပေးပဲတရကျင်းတိုက်နေပါတယ်။ဝမ်ချင်းမှာကြက်ခမန်းလေးလေးဓာတ်ခွက်တွေကြောင့်အနောက်ကိုသက်ဆုပ်တဲ့စုံနေရပြီးအခြေအနေမဟင်တော့တဲ့အတွက်တိုင်းခွက်ဆယ်ခွက်တွေမှာကျင်းယုံကိုအရှုံးပေးလိုက်ရပါတယ်။အဲ့နောက်မှာတော့တိုက်ခတ်ခြင်းအနေနဲ့ရှင်းလိုက်ပြီးတော့ဝမ်ချင်းကကျင်းယုံကိုလက်နှစ်ဖက်ဆုပ်ပြီးတော့ငကားဆိုင်တကယ်မလေးကအရင်ကိုတော်ပါတယ်။ကြုံရှုံးတယ်လို့ဝန်ခံပါတယ်ပြဟုပြောပြီးတော့ဝမ်ချင်းကလည်းထန်ကျင်နေသူခံပြင်းစွာနဲ့အစင်မြေပေါ်နဲ့တလှမ်းချင်းနဲ့ဖြင်းချင်းစွာနဲ့အစင်ပြီးတော့လူအောက်ကြားလေးကိုတိုးဝင်သွားလိုက်ပါကျင်းယုံကအစင်မြေပေါ်ကနေလူအောက်ကြားကိုကျင်းလိုက်ပြီးတော့ကဲထပ်ပြီးတော့ရှင်ပြန်ချင်းနဲ့လူတက်လာပါဟုကျေလောင်စွာနဲ့ဩပြောလိုက်ပါကျင်းယုံကထိုကဲတော့ဩလိုက်တဲ့အခါမှာတော့အတန်တခုနဲ့လူတယောက်ကအစင်ပေါ်ရောက်ရှိလာလိုက်ပါကျွန်တော်ကမြောက်ပိုင်းမင်းသားလေးကျွမ်းရင်ငကားဆိုင်တကယ်မလေးကိုရှင်ပြန်ချင်းပါတယ်ဟုစင်မြေပေါ်လျှင်မြန်တဲ့ခြေလှမ်းတွေနဲ့တက်လာပါကျွမ်းရည်ကအနေရံဖိုးဘက်ကလေးပါတွေကိုဝတ်ဆင်ထားပြီးတော့ပိုင်တဲ့ခန္ဓာကိုစူးစမ်းရှိပြီးတော့ဆူရှပြီးကောက်ကျတဲ့မျိုးလုံးတစ်စုံရှိပါတယ်။ကျင်းယုံကမြောက်ပိုင်းတခင်လေးကျွမ်းရည်ကိုမှဲ့ပြုံတစ်ခုပြုံလိုက်ပြီးရှင်ကမျက်နှာထောင်ကျွမ်းရည်ဆိုတာကိုအခုလိုမြင်မှပဲသိရတော့တယ်ဟုရွှဲ့ပြီးတော့ပြောလိုက်ပါတယ်။ကျွမ်းရည်မှာသူမရဲ့ပြောစကားတွေကြောင့်စိတ်တူရမြည်စာသူကဟာသပြက်လုံးတစ်ခုပြောလိုက်တကယ်ကိုချိုးရွှင်တဲ့ရေမောတန်နဲ့ရေမောလိုက်ပါတယ်။အဲ့ဒီပြုံနဲ့မင်းကလေးများစွာကသူ့ကိုဆွဲလန်းခရသည်မဟုတ်ပါလားခင်ဗျားကကျွန်တော်ရဲ့အကြောင်းတော်တော်သိနေတာပဲဗျာခင်ဗျားကလည်းကျုပ်ရဲ့ပန်းမွေများစွာတဲ့ကတပွေပါပဲဟုအဆက်ဆက်မရှိတဲ့စကားတခုပြောလိုက်ပါဒါပေမဲ့လည်းကျင်းယုံကမျက်နှာကိုတစ်ချက်မဲလိုက်ရင်ရှင်ရဲ့တန်ဖိုးမရှိတဲ့ပန်းတွေနဲ့ကျမကမတူဘူးရှင်အချက်မရှိတဲ့လူတရားကဒေးစင်ပေါ်တက်လာရတာတော့နည်းတဲ့တက်သိတော့မဟုတ်ပါဘူးကျွမ်းရင်ကကျင်းယုံရဲ့စကားကြောင့်မျက်နှာတစ်ချက်ပြတ်သွားလိမ့်ပါခင်ဗျားကဘာလို့အပေါ်စကားတွေပြောနေရလဲဗျာကျုပ်ရဲ့ပန်းများစွာတွေကတရားဟုတ်မဟုတ်တော့ကျုပ်ရဲ့တိုင်းမညာကိုလိမ့်လာကြည့်ပါဦးကျင်းယုံကိုခက်ထန်စွာနဲ့ပြောလိုက်ပြီးတိုက်ခိုက်ဖို့ဟန်ပြန်လိုက်ပါကျင်းယုံကပြောရင်းနဲ့ကန်းကိုတစ်ချက်ခါလိုက်ပြီးလောကမှာမှန်တယ်ကိုပြောရင်လက်မခံတက်ကြတာလူတွေရဲ့အခြေပဲဟုခံရရပြောပြီးတော့ဓာတ်ကိုမြောင်းလိုက်ပြီးကဲရှင်ရင်စပါဟုပြောလိုက်ပါကျွမ်းရည်မှာအလွန်စိတ်တူနေပြီဖြစ်ရကျင်းယုံကသူ့ကိုအထင်သေးစွာအရင်စပါလို့ပြောတဲ့အတွက်ကြောင့်ပုံရွေးပင်တော်ပွားသွားပြီးတော့သူ့ရဲ့နောက်ကျောမှာလွှဲထားတယ်တားကိုထုံလိုက်ပြီးမြောက်ပိုင်းအင်ဂရီစီလျံရဲ့အထက်မြက်ဆုံးတိုင်ခွက်ဖြစ်တဲ့ဓာဝိညာဉ်တိုင်ခွက်နဲ့ကျင်းယုံစီကိုဓာကိုမြောက်ပြီးတော့ညာတန်တစ်ချက်ပေးပြီးတော့လျှက်တစ်ပြက်နဲ့ပြေးလွှားသွားလိုက်ပါတယ်ကျင်းယုံကကျွမ်းရည်တိုက်ခိုက်လာတဲ့အခါမှာတော့
အဲ့အသေးသွားလေးပိုင်ကျွမ်းရည်ကအစပြီးတော့တိုက်ခိုက်ကြတဲ့ကမြောက်ပိုင်းကျွန်းမှာမြောက်ပိုင်းအေဂရီစီလီယံရဲ့ထက်မြက်ဆုံးသောတိုင်းခွဲကိုထုတ်ပြီးတော့တုံဒီကိုခြေချင်းအပြင်ကျွမ်းရည်မှာအလွန်ပင်ဒေါသထွက်နေပြီဖြစ်ကြောင်းသိလိုက်ပိုင်မြောက်ပိုင်းအေဂရီရဲ့အထက်မြက်ဆုံးဓာဝိညာဉ်တိုင်းခွဲမှာအလွန်မပင်ရှုပ်ထွေးပြီးတော့ခုခံရခက်တဲ့အတွက်ကြောင့်တော်ယုံတိုင်းသမားများပင်လင်ထိုတိုင်းခွဲအောင်မခံနိုင်ဟုသူမကြဘူးနာဝရှိထားတဲ့အတွက်ကြောင့်ကျင်းယုံကအကျဉ်းသူကိုအထင်မတည်ရဲပဲကျွမ်းရည်ကသူမရဲ့အနည်းကိုရောက်တဲ့အခါမှာတော့ဆန်ဖြူရှင်ရဲ့တားတထောင်တိုင်းခွဲကိုထုတ်တုံလိုက်ပိုင်ဆန်ဖြူရှင်ကမိမတာတယောက်ဖြစ်ပြီးတိုင်းပင်ကြမှာအထွတ်ထက်ရောက်နေတဲ့ဖွာဝတယောက်ပဲဖြစ်ပါရင်ဆန်ဖြူရှင်မှာတပည့်များစွာရှိပေမဲ့လည်းသူရဲ့လျှောက်ဖက်တိုင်းပညာဖြစ်တဲ့တားတထောင်တိုင်းခွဲကိုမိန်းကလေးလေးယောက်ကိုတင်ပေးခဲ့ပါတယ်။အဲ့မိန်းကလေးလေးယောက်ကတိုင်ရွေမင်းသမီးဖန်ဖန်ငကားစိတ်မင်းသမီးချင်းယုံနဲ့တိုင်ပြန်အမွှာညီမနှစ်ယောက်ပဲဖြစ်ပါရင်တားတထောင်တိုင်းခွဲကအလွန်ရက်ဆက်ပြီးတော့ရှုပ်ထွေးတဲ့အတွက်ကြောင့်ဆန်ဖြူရှင်ကပိုက်ပင်ခဲ့ပေမဲ့လည်းအသက်နဲ့ကြုံမှာတုံခွေရှိတယ်လို့ပြောခဲ့လေးပါကျွမ်းရည်ရဲ့ဓာခွက်တွေကကျင်းယုံစီကိုရှုပ်ထွေးစွာနဲ့ရောက်လာတဲ့အခါမှာတော့ကျင်းယုံကဓာကင်ထားတဲ့လက်ကိုအတွဲအောင်ဆုပ်စီပြီးတော့ဓာတထောင်တိုင်းခွက်ကိုထုတ်ပေါ်လိုက်လေးပါတချွန်းချွန်းနဲ့ဓာနဲ့လက်ဆုံတဲ့အခါမှာတော့သူတို့ရဲ့ဓာတွေကလည်းမီးပွေများပင်ဖြစ်ပေါ်နေပါကျွမ်းရည်နဲ့ကျင်းယုံတို့ကသူတပြန်ကိုတပြန်နဲ့တိုက်ခိုက်နေဓာရိုက်တွေလွှမ်းနေတဲ့အတွက်ကြောင့်မိသူကကျင်းယုံမိသူကကျွမ်းရည်ဟုပင်ခွဲခြားလို့မရနိုင်တော့ပါကျွမ်းရည်ရဲ့ဓာဝိညာဉ်တိုင်းခွဲမှာရှုပ်ထွေးပြီးတော့ပြင်းထန်နေသလိုဓာတထောင်ဓာခွဲမှာလည်းမြစ်စစ်တမိုက်တွေမှာပဲဓာချက်60လောက်ထွက်ပေါ်နေပါတယ်။မြို့စာကြီးချင်းဟူမှာရခင်ပွဲတွေတုန်းကပြုံပြုံမြင့်ချီနေပေမဲ့လည်းမြောက်ပိုင်းကျွန်းခင်ကျွမ်းရည်ရဲ့ကျန်းတဲ့တိုက်ခွဲတွေကိုကြည့်ရင်တမိဖြစ်သူအစိုးရင်စပြူလာလိုက်ပါတယ်။သူကထိုင်ရနေထိုင်ရလိုက်ပြီးနောက်ကနေသစုံတစ်ခုကိုပြောဖို့ဟန်ပြန်လိုက်ပါတယ်။ဒါပေမဲ့လည်းနောက်ကျသွားပြီးဖြစ်ခဲ့ပါတယ်။စင်အောက်ကတိုင်းသမားများစွာတို့ကထိုက်တီတိုင်းသမားတွေကထူးဆန်းတဲ့ဘွယ်နဲ့တိုင်းပြိုင်ပွဲကိုကြည်ရင်နဲ့အာမေတိုက်တန်းများပင်အသေးသေးထွက်သွားကြလေပါ යි ကျွမ်းရည်ကအစာပိုင်းမှာသူကတာနေပေမဲ့လေရော်တရဲ့အချင်းယုံရဲ့ဓာချက်တွေကဓာကနေဓာရိုက်များစွာဖြစ်ပေါ်လာပြီးဓာအချောင်းတထောင်နဲ့လူတစ်ယောက်ကိုတိုက်ခိုက်နေတယ်လို့ပြလာပြီးတော့တခုတော့ဓာချက်ကသူ့ရဲ့ရင်ဘက်ကိုထိတ်သွားလေပါ යි ကျွမ်းရည်ကစင်ပေါ်မှာဓာတစ်ချားလူတစ်ချားနဲ့စင်ပေါ်ကနေစူးဝါတဲ့အော်တန်တခုနဲ့လွေဆင်သွားလေပါ යි ကျွမ်းရည်ကမြေပေါ်ပြုတ်ကျပြီးတော့လူလိုက်ထားလိုက်ပါတယ်။မြက်တောက်နေကြီးနဲ့အချင်းယုံကိုကြည့်ပြီးတေးမြန်စွာနဲ့ပြေးလွှားထွက်သွားလိုက်ပါတယ်။ကျွမ်းရည်ကဓာချက်ထိတ်သွားပေမဲ့လည်းတန်ရမရသေးတာမိုးချိုတာဓာအိမ်ကနေထုံလို့မရသေးလို့ဖြစ်လေပါတယ်။မိုးချိုတာကိုထုံလိုက်ပါကျွမ်းရည်ကနေရာမှာပင်ပွဲချင်းပြီးသွားမိဖြစ်ပါတယ်။ကဲထက်မှန်ပြီးတော့ရှင်ပြိုင်မဲ့လူတက်လာပါဟုကျင်းယုံကအတန်းကျဲလောင်စွာနဲ့អော်လိုက်ပါတယ်။စင်အောက်ကတိုင်းသမားတွေကကျင်းယုံထက်မှန်ပြီးတော့စိန်ခေါ်လိုက်ပေမဲ့လည်းရာချီတဲ့တိုင်းသမားတွေကတိတ်ဆိတ်နေကြလေပါတယ်။ကျင်းယုံကစင်ပေါ်နေပြီးတော့တိုင်းသမားတွေကိုပွေပြီးတော့ကြည်ရင်ပြုံးလိုက်ပါတယ်။စင်ယောက်ကတိုင်းသမားတွေဟာသူကိုလူထုလူစံတရားပေါ်မှာငေးကြည့်နေကြပါတယ်။အဲဒီအချိန်မှာပဲလူအောင်ကြတဲ့ကနေလူတရားကပြင်းချင်းစွာနဲ့လမ်းလျှောက်ပြီးတော့တိုင်းပြိုင်ပွဲစင်ပေါ်တက်လာလိုက်ပါတယ်။အဲဒီလူကခမောက်နဲ့ကြည်တလုံးကိုစောင်းထားပြီးအဝတ်စားတွေကလည်းစုပ်ပြတ်ပြီးတော့အသက်က18နှစ်ခန့်ရှိပြီဟုထင်ရပါတယ်။အဲဒီလူကစင်ပေါ်ပြင်းချင်းစွာတက်လာပြီးလေကျင်းယုံကိုဥဒချက်ညွှန်လိုက်ရင်သူမဟုမော်ကြည့်လိုက်ပြီးတော့နဂါးဆိုင်တခင်မလေးရဲ့ဓာတထောင်တိုင်းခွဲကအစင်းမြစ်ပြီးတော့ကြောက်စရာကောင်းပါတယ်။နဂါးဆိုင်မင်းသမီးရဲ့ဓာတထောင်တိုင်းခွဲကိုကျွန်တော်ကခံယူချင်ပါတယ်ဟုရိုကျိုးစွာနဲ့ပြောလိုက်ပါတယ်။ကျင်းယုံကထိုလူရဲ့မျက်နှာကိုကြည့်လိုက်ရင်တဒိန်ကမြငေးမောသွားလေပါတယ်။ခမောက်ဆောင်ထားတဲ့လူရဲ့ဝါစာတွေကစုပ်ပြတ်နေပေမဲ့လည်းမျက်လုံးတွေကစူးရှမ်းနေပြီးတော့ဖျောက်တန်တဲ့နှာတံတွေနဲ့ဖြူပွဲတဲ့အသားရည်တွေကိုကြည့်ရင်အစစ်တမ်းမြင်မာတဲ့အမျိုးမျိုးထင်မှဟုကျင်းယုံကအမှတ်ချက်ချလိုက်ပါတယ်။ကျင်းယုံကထိုလူကိုစူးစမ်းကြည့်လိုက်ရင်ရှင်ကဘယ်ကိုင်းကလည်းဟုတ်ထိုခမောက်ဆောင်ထားတဲ့လူငယ်ကိုမေးလိုက်ပါရင်လူငယ်ကပြောရင်နဲ့ကျွန်တော်မှဂိုင်းမရှိပါဘူးကျင်းယုံကမျက်မှောင်တစ်ချက်ကျုံလိုက်ရင်ဒါဖြင့်ရှေ့ချီရနာမည်ဟောလူငယ်ကမတုံမဆိုင်မင်းကျုံမှဆရာမရှိပါဘူးဟုထက်မှန်ပြီးတော့ပြောလိုက်ပါရင်ကျင်းယုံကထိုလူငယ်ပြောနေတဲ့စကားတွေကြောင့်အနှဲငယ်ကြောင်သွားပြီရှင်ကနောက်နေတာလားရှေ့မှာဆရာမရှိဂိုင်းမရှိပဲနဲ့ဒီစင်ပေါ်ပါလာပြီးတော့တက်လောက်တာလဲလူငယ်ကထက်မှန်ပြီးတော့ပြုံးလိုက်ရင်ပါလဲဗျကိုင်းမရှိဆရာမရှိမပြန်ရဘူးလို့စီကံထုတ်ထားလို့လားဗျကျင်းယုံကထိုလူရဲ့စကားတွေကြောင့်မျက်နှာမှာပြုံးယုံတန်လာပြီးတော့မထုတ်ထားပါဘူးရှင်ကျမရဲ့ဓာတ်တောင်တိုင်းခွဲကိုမခံနိုင်ပါစို့လို့စေတနာနဲ့တတိပေးတာပါဟုခက်ရွက်ရွက်လေးပြောလိုက်ပါ යි သူမပြောတဲ့စကားတွေကလူငယ်ကိုနှိပ်ချနေသည့်ဖြစ်ပေမဲ့လူငယ်ကအပြုံးမပြတ်ပါခံနိုင်လားမခံနိုင်လားဆိုတာကိုတိုင်းပညာမရှင်ပြိုင်မင်းနဲ့ဘယ်လိုလုပ်ပြီးတော့သိမှာလဲဗျကျင်းယုံကရှင်ကစကားပြောတော်တော်တတ်တာပဲကောင်းပြီလေရှင်ကကျမရဲ့လက်ထဲကိုအနိုင်ယူနိုင်တော့ကျမရှေ့ကိုအရှုံးပေးပါမယ်ဟုပြောလိုက်ပါတယ်။က
ကမောက်ဆောင်ထားတဲ့လူငယ်ကတကယ်လားဗျခမရဲ့ဓာတ်ကိုကျောက်ကတိုင်းဝက်တော်ငွေတွင်ယူနိုင်ပါလေဗျကျင်းယုံကထိုလူငယ်ပြောတဲ့စကားကြောင့်ဟာသပြက်လုံးတစ်ခုကိုကြားလိုက်ရသေးလားကျေလောင်စွာနဲ့ရေမောလိုက်ပါရှင်ကစကားပြောတတ်တာတည်းမဟုတ်ပါဘူးလေလဲအတော်ကြိတ်တာကိုဟုရီရီမောမောပင်ပြောလိုက်ပါလူငယ်ကခမရကကျုပ်ကိုမယုံဘူးထင်တယ်ဒါဖြင့်တိုင်းဝက်တစ်ခွက်တွင်မှာခမရရဲ့ဓာတ်ကိုယူပြမယ်ကျုပ်ကမယူနိုင်တော့ဒီပြိုင်ပွဲကိုဆက်ပြီးတော့မပြိုင်တော့ဘူးလို့ကတိပေးပါတယ်စင်အောက်ကလူတွေကထိုခမောက်ဆောင်ထားတဲ့လူရဲ့စကားတွေကိုအထင်တားကြားနေရလို့တီးတို့ဝေဖန်တဲ့များနဲ့ကဲ့ရဲ့ရှုံချတဲ့များစူညံစွာနဲ့ပေါ်ထွက်လာပါတယ်ကျင်းယုံရဲ့မျက်နှာမှာထိုလူရဲ့စကားကြောင့်ဒီကောင်လေးကယူများယူနေပြီလားမသိဘူးစိတ်ထဲမှာရှည်ကြွလိုက်ပါတယ်ဒါဖြင့်ဒါကကျမရဲ့လက်ထဲမှာရှင်ယူနိုင်တော့လာပြီးတော့ယူပေတော့ဟုဆိုပြီးတော့တားကိုဝှက်ကြွားစွာနဲ့မြှောက်ပြလိုက်ပါတယ်လူငယ်ကတစ်ချက်ပြုံးပြလိုက်ဒါဖြင့်ကြောက်လာပြီတတိထားပြီတော့ဟုပြောပြီးတော့စကားပင်မဆုံးသေးလူငယ်ကတူရက်နေတဲ့နေရာနဲ့ပျောက်ချင်မလားပျောက်ခွေသွားလေးပါတော့တယ်ကျင်းယုံကသူမရဲ့ရှေ့မှာသရေမြတ်တဲ့အရေးတခုကိုတွေးလိုက်ပြီးတော့ခဏမြတ်ကြောင်းသွားလေးပါနှုတ်ကနေလေအရေးမဲ့ချီလဲဟုရေရောလိုက်ပါသူမအကြောင်းနေရာနဲ့တတိဝင်လာပြီးတော့ကမန်ကရမ်းမင်းတားကိုဆုပ်ကန်လိုက်ပြီးမှလည်းနှောက်ကျသွားပြီးဖြစ်ခဲ့ပါဟမ်ဟာလူအုပ်များကြတဲ့ကနေအာမေဒိုက်တွင်တွေထွက်ပေါ်လာပါလူငယ်ကပေါ့ပါစွာနဲ့သူငကိုရှိနေတဲ့နေရာမှာပင်ပြန်ပြီးတော့ရန်လိုက်ပါတယ်။ဒါပေမဲ့လည်းရခင်ကလို့လူချီတက်တက်ရန်နေသည်မဟုတ်ပါ။သူရလက်ထဲမှာဖြူဖွဲရဲ့ဓာချောင်းကိုပို့ပြီးတော့ရန်နေခြင်းပဲဖြစ်ပါတယ်။လူငယ်ကပြုံးလိုက်ရင်ဘလို့လဲဗျ။ကျုပ်ကလေကြီးတာလားယူနေတာလားပြောပါဦးဗျ။ကျင်းယုံကလည်းငေးကြောင်နေရနဲ့မျက်နှာတစ်ချက်ပြတ်သွားပြီ။ပြတ်နေတဲ့မျက်နှာကိုပြင်ပြီးတော့လက်ဆက်သက်တော့ရှင်ကရိတ်မဲ့ခြေလမ်းရဲ့တပည့်ဦး။ရိတ်မဲ့ခြေလမ်းရှင်ကလက်ရှိတိုင်းလောကမှာရှောင်းလင်းစီရော်ကြီးရဲ့တပည့်ကြီးဟွန်ကွမ်ကြီးကလွယ်ပြီးတော့တိုင်းလောကမှာမြည်ဆုံးပဲအရေးမဲ့ခြေလန်းရှင်ရဲ့တပည့်ကပညာဒီလောက်တော့ရှိမှာပဲလေလူငယ်ကကျင်းယုံပြောတဲ့စကားတွေကိုတိုက်ပြီးတော့စိတ်ဝင်စားဟဲ့မရှိပါသူကတားကိုပုံနေပြီးတော့တားအိမ်မှာတားကိုဖြင်းချင်းစွာနဲ့ထုံလိုက်ပါတယ်အဲ့ဒီချိန်မှာပဲနေရာအောက်မှာဖြူပွဲတဲ့အလင်းတွေတခုထွက်ပေါ်လာပါတယ်ဆင်အောက်ကလူတွေကဆင်ပေါ်ကဖြူရောင်လင်းတွေကိုကြည့်ပြီးကောင်းလိုက်တဲ့တားကိုရေယွန်းလိုက်ကြပါတယ်ငကားဆိုင်တစ်ခင်ကျင်းဟူမှလည်းမျက်လုံးမျက်စံပြူပြီးတော့စင်ပေါ်ကမိုဂျိုတာကိုမှင်သက်စွာနဲ့ကြည်လိုက်ပြီးကွက်လက်မှာရှိနေတဲ့လူတွေကမိုဂျိုတာကြောင့်ခေတ္တကဏမြတ်ငြိမ်သက်သွားကြလေပါတယ်။လူငယ်ကတာကိုမိုးပေါ်မြောက်ထားလိုက်ပြီးကျင်းယုံဘက်ကိုလှည့်ကြည့်လိုက်ရင်ဒီတာကိုခမရောက်ပေးမယ်။ဒီတာနဲ့တားတထောင်တိုင်းခွက်ကိုခံယူချင်ပါတယ်ဟုပြောပြီးတော့လူငယ်ကကျင်းယုံကိုပြစ်ပေးလိုက်ပါတယ်။လူငယ်ကတားအိမ်ချုပ်ပြီးပေးလိုက်သည့်ဖြစ်လို့ကျင်းယုံကအကြောင်းရင်းနဲ့တားကိုဖမ်းလိုက်ရင်လူငယ်ကိုအံ့အံ့သိစွာနဲ့ကြည်နေလိုက်ပါတယ်။အဲ့နောက်မှာတော့သူမပြုံးလိုက်ရင်လည်းရှင်ကအရေးမဲ့ချိန်လေးနဲ့ကျမရဲ့ဓာတ်ကိုရအောင်ယူနိုင်ပေမယ့်ကျမရဲ့ဓာတ်တထောင်တိုင်းပဲကိုရှင်နိုင်မယ်လို့ရှင်ကထိတ်နေလို့လားဒါကတော့ဗျာကျုပ်ခဏပြောခဲ့တယ်လို့ပဲမရှင်နိုင်ပဲနဲ့ရှင်ကိုဘလို့လုပ်ပြီးတော့ကြည့်ရမှာလဲဗျဟုတ်ပါတယ်လေရှင်ကကျမရဲ့ဓာတ်ကိုကိုအရင်အောင်ထင်သိနေတာပဲဒါဖြင့်ကျမစပြီးဟုပြောပြီးတော့ထက်မြက်လာတဲ့မိုးချိုဓာတ်ကိုကိုင်မြောင်းလိုက်ပြီးရှင်လက်လက်ထုတ်ပါလူငယ်ကကျုပ်ကလက်နဲ့မသုံးပါဘူးဗျာဒီတိုင်းမှရှင်ပြိုင်ပါပါကျင်းယုံကမျက်နှာတစ်ချက်မဲလိုက်ဒါဖြင့်ရှေ့ထိုင်တဲ့ရှေ့ကံပဲဟုပြောပြီးတော့လျင်မြန်တဲ့ခြေလမ်းတွေနဲ့တားကိုမြောက်ပြီးတော့လူငယ်စီကိုပြေးလွှားပြီးတော့သွားလိုက်ပါတယ်။ကျင်းယုံကတိုင်းလောကသားတွေရဲ့အတိုင်းပညာများကြောင့်သိထားတဲ့အတွက်ကြောင့်လူငယ်ကအရေးမဲ့ခြေလမ်းရှင်ရဲ့အတိုင်းပညာတွေကိုထပ်မံပြီးတော့ထုတ်မိဟုထင်မှတ်ထားလေးပါတယ်။ဒါပေမဲ့လည်းလူငယ်ကသူ့ရက်နေတဲ့နေရာမှာပဲမလုံမရှက်ရက်နေပါတယ်။ဒါပေမဲ့လည်းသူ့ရဲ့ဆူရှာတဲ့မျက်လုံးတွေကပြေးလွှားလာနေတဲ့ကျင်းယုံကိုမျက်တောင်မခတ်ပင်ကြည့်နေပါတယ်။ကျင်းယုံကလူငယ်ရဲ့ရှေ့ကိုရောက်ရှိတဲ့အခါမှာတော့လူငယ်ကဘေးကိုခြေလှမ်းဆုံလိုက်ပြီးဓာတ်ချက်ကိုရှောင်လိုက်ပါတယ်။အိမ်ထဲမှာတော့ပြုံးလိုက်ရင်ခင်ဗျားရဲ့ဓာတ်တထောင်တိုင်းခွက်ကိုအတွင်းအားပြေဝထိုက်ပြီးတော့တိုက်ပါ။ကျုပ်ကိုမညာပါနဲ့ပြန်ဟုပြောလိုက်ပါတယ်။ကျင်းယုံမှာပထမဓာတ်ခွက်လွှဲသွားပြီးလူငယ်ပြောလိုက်တဲ့စကားတွေကြောင့်ဒေါတာလိမ့်လိမ့်ထွက်လာပြီးသူမရဲ့ချစ်စရာကောင်းတဲ့မျက်နှာမှာနေရဲပြီးတော့ခက်ထန်သွားပြီးထမင်းပြီးတော့တိုက်ခိုက်လိုက်နေပါတယ်။ဓာတ်ပြူရိုက်တွေကဝန်းကျင်မှာတရရဲ့ပြေးနေပါတယ်။ရက်ဆက်လာပြီးပြင်းထန်လာတဲ့တိုက်ခွက်တွေကိုလူငယ်ကအရေးမဲ့ခြေလမ်းနဲ့ရှောင်ရှားနေလေပါထိုက်တိုက်ရင်ဆိုင်ခြင်းကမပြုပါမြို့သားကြီးကထိုင်နေရနေတိုက်ပွဲကိုကြည့်ရင်ပြုံးပြီးတော့နေလေပါဆင်အောက်ကလူတွေကလည်းလူငယ်ကဓာတ်တထောင်တိုက်ခွက်ကိုမခုခံနိုင်လို့ရှောင်ပြေးနေခြင်းကိုထိမှန်လိုက်ပါကျင်းယုံရဲ့ဓာတ်တထောင်တိုက်ခွက်မှာလူငယ်ရဲ့ခန္ဓာကိုပေါ်အောင်ပေးရှိဘက်ဆောင်ကနေဓာတ်ပြူရိုက်တွေကနှွှဲချုံနေပါဒါပေမဲ့လည်းလူငယ်ကရှောင်သိမ့်မြန်ရှောင်သိမ့်နေလေပါကျင်းယုံကလူငယ်ကပြန်ပြီးတော့မတိုက်ခိုက်ပဲရှောင်းတိုင်နေတဲ့အတွက်သူမရဲ့ပညာကိုအထင်သေးခြင်းဖြစ်မှဟုမှတ်ချက်ချလိုက်ပြီးလူငယ်ကိုပို့ပြီးတော့ပင်ဖိတိုက်လိုက်ပါ
လူငယ်မှာကျင်းရုံရဲ့တိုက်ခွဲကိုပြန်လဲပြီးတော့မတိုက်ခိုက်သေးမှအကြောင်းရှိပေသည်သူရဲ့ဘဝမှာရန်သူကတိုက်ခိုက်လာခဲ့လေအရေးမဲ့ခြေလင်းကိုပဲတုံခဲ့ပြီးတော့ရှောင်းတန်းခဲ့၍လေးမျက်နှာတန်းကျန်နေကိုပိုင်းတီထွင်ခွက်ဆက်ရှိခွက်ကိုတတ်ပေးမယ်လေတိုက်ပွဲအတွက်ကြောင့်မရှိလို့မိသည့်တိုင်ခွက်ကိုတုံးရမည်မသိပဲဖြစ်နေပါကျင်းရုံကသူ့ကိုစိန်ခေါ်လိုက်ပေးမယ်လေသူရဲ့စိတ်ထဲမှာဓာတ်ထောင်တိုင်ခွက်တွေကိုထိုင်လက်နေမိပါကျင်းရုံရဲ့ဓာတ်ထောင်တိုင်ခွက်မှာတိုင်ခွက်20ကျော်လာတဲ့အခါမှာတော့လူငယ်မှာမရေသွက်နိုင်တဲ့ဓာတ်တွေနဲ့ရှင်ပြန်ရတဲ့ကဲတော့ပြစ်လာပြီဒေတာရှောင်သိမ်းနေလို့မရတော့မင်းသိသားလေးပါဒါကြောင့်မို့သူကသားချက်တွေကိုရှောင်သိမ်းနေညာလက်ကိုတွင်းအားတွေစူးစီးပြီးတော့လဝတစ်ချက်ရိုက်ပြီးဓာတ်ရဲ့များကြတဲ့ကိုလွှတ်လိုက်ပါလူငယ်ရဲ့လဝချက်ကအတွင်းအား10ပုံ5ပုံခန့်ကိုထုတ်သုံးလိုက်တဲ့အခါမှာတော့သူရဲ့လဝအနေထွက်လာတဲ့လေလိုင်းကနဂါးတကဝိညာဉ်တစ်ခုပုံစံပြီးဓာတ်ရိုက်ကိုဝါမျိုးသွားပြီးတော့ပြင်းထန်တဲ့အားလိုက်များကြောင့်ဘုံငနဲ့ကျေလောင်တဲ့အတန်ထွက်ပေါ်လာပါလူငယ်ရဲ့လက်ဝါလှိုင်းအားကြောင့်ဝင်းကျင်မှာဖုံဖုံများပင်တလိုက်လိုက်တက်လာလေးပါကျင်းယုံကတိုက်ခိုက်နေရင်ကနေပြင်းထန်တဲ့လက်ဝါလေးလိုက်အားကြောင့်အနောက်ကိုကမဲကတဲ့ဆုံလိုက်ရပေးမယ်လေပြင်းထန်တဲ့အားလှိုင်းကသူမစီကိုအချိန်ပြင်းစွာနဲ့တဲမဲ့စွာနဲ့ဝင်ရောက်လာလေးပါကျေလောင်တဲ့ထိတ်ခိုက်တန်တဲ့သူစူးရှားတဲ့အော်တန်တခုကထွက်ပေါ်လာပြီးကျင်းယုံကစင်ပေါ်မှာလူတစ်ချားတားတစ်ချားဖြစ်နေဝါးတပြန်ခါကိုလွှင့်ဆင်သွားပြီးမြေပြင်ပေါ်အချိန်ပြင်းစွာနဲ့ပြုတ်ကျသွားလေးပါလူကအစင်ပေါ်ကနေပြုတ်ကျသွားပေးမယ်လေမိုးချိုတာကတော့လေပေါ်မှာပင်ပြက်ကွယ်သွားလေပါတယ်။တိုင်းတော့ကသားတွေကလွှင့်ဆင်လာတဲ့ကျင်းယုံကိုအဲ့အော်စွာနဲ့မျက်တောင်မခဲကြည့်နေကြပြီးစင်ပေါ်မှာလူငယ်ကိုလှမ်းပြီးတော့ကြည့်လိုက်ပါတယ်။သူတို့ကပုံရွေ့ပင်အံ့ဩသွားကြလေပါတယ်။အပေကြောင့်ဆိုတော့အဲ့ဒီလူငယ်ကအစင်ပေါ်ကနေပြောက်ချင်မလားပြောက်သွားခဲ့တဲ့အတွက်ကြောင့်ဖြစ်ပါတယ်။မြို့သားကြီးကသူ့ရဲ့သမီးကိုမင်းသက်စွာငေးကြည့်နေပြီးတတိဝင်လာပြီးတော့ကျင်းယုံစီကိုလျှက်တစ်ပြက်နဲ့ပြေးသွားလေပါတယ်။အဲ့ဒီအချိန်မှာပဲမြို့သားကြီးရဲ့အင်ဂေဟာပေါ်မှာပို့ဆောင်တဲ့ကိုဝတ်ဆင်ထားတဲ့လူတယောက်ကတိုက်ပွဲပြီးဆုံးသွားသည်ကိုကြည်လိုက်ရင်အိမ်ခါမိုးပေါ်ကနေအရှိဘက်ကိုပြေးလွှားသွားလေပါတော့တယ်။ပရိုဒက်များရှင်ပရိုဒက်များခုနဆင်ခဲ့ရတဲ့ဇလန်းလေးကတော့စာရဲသူကောင်းစစ်သွေးရဲ့ကန်းကင်နဲ့ဆိုတဲ့တိုင်းရစားလို့အမိရတဲ့တိုင်းဇလန်းလေးအပိုင်းလေးပဲဖြစ်ပါရှင်။ဆက်လက်ပြီးတော့လည်းကြံရှိနေသေးတဲ့အပိုင်းမျိုးကျမတို့ရဲ့တိုင်းရတဲ့တိုင်မှချင်းတွေကနေပြီးတော့ပြန်လည်တင်ဆက်ပေးမှာဖြစ်တဲ့အတွက်ပရိုဂျက်များလုံးကစောင့်မျှော်လို့နားဆင်ပေးပါရှင်။နားဆင်ပေးခဲ့ကြတဲ့ပရိုဂျက်များလုံးပဲနေကောင်းကျန်းမာပျော်ရွှင်ကြပါစေရှင်။အားလုံးကိုကျေးဇူးတင်ပါရှင်။